Hello everyone, welcome to Golden Heritage Art Media. Golden Heritage Art Media ga jiuzubare. Jano Zayanda ba. Jano ro media ajang ko panama ani ne message pejimare. Golden Heritage Art Media group ga Myanmar naingan ga aji sia panya shin mya, daegida wadana shin mya, acha do anu panya ne phe titi ga ပညာရှင်များကိုဟောထုတ်တင်ဆက်သွားနိုင်ဖို့ရည်ရွယ်ပါတယ်။ပကြီးရေးဆွဲနေကြတဲ့သူတွေကတစ်ခါတလေမှာလောကကြီးကိုတိုးတက်မြင့်သာစွာအလှဆင်ပေးနေသူတွေလို့ကျွန်တော်တို့ထင်ပါတယ်။လက်ရှိချိန်ကာလမှာကာယယောဂါဆိုးကြီးတွေကိုအသွင်မျိုးမျိုးနဲ့ကြံ့ကြံ့ခံရင်ဆိုင်နေကြတဲ့ကျွန်တော်တို့လူသားတွေဟာစိတ်နှလုံးသားအတွက် ရုပ်ခန္ဓာကရုပ်ရဲ့ရှင်ပြနေပြီးမဲ့စိတ်နှလုံးသားမှာမမြင်နိုင်တဲ့စိတ်တရားဆိုတာရှိနေနိုင်တတ်ပါတယ်။ဒီလို internal psychological trauma ရနေတာတွေကိုအမြင်အာရုံတစ်ခုနဲ့ short ဖြည့်တတ်တာစေနိုင်ဖို့ကတော့ပကြီးအလှအမှုပညာတွေပါပဲ။တခြားတစ်ဖက်မှာကတော့ညမာဆိုတာကိုညနှိုးတံပိုးထားဂုဏ်ယူစိတ်နဲ့ ညမအငွေ့အသက်တွေပါဝင်တဲ့ဖန်တီးမှုတွေကိုချပြလေရှိခြင်းကလည်းစိတ်တက်ခွန်အားများကိုဖြန့်ဝေခြင်းပဲမဟုတ်ပါလားခင်ဗျာ။တကယ်ကတော့အနုပညာဆိုတာလူသားတိုင်းအတွက်အနုပညာဆိုတာနှလုံးသားတွေအတွက်ပါပဲ Golden Heritage Art Media ရဲ့ theme က Art for All, Art for Soul ဖြစ်ပါတယ်။ကျွန်တော်တို့က Unsung Heroes တွေကိုမိမိတို့တက်ဆွမ်းသမျှတင်ပြနေမှာပါ။ဒီကနေ့မှာတော့ဖြစ်ပကြီးဒီဇိုင်းနုပညာနဲ့လောကကိုအလှဆင်တာရင်မြမမှုတွေနဲ့ကမ္ဘာစာမျက်နှာထက်မှာမြမာဦးသိစေဖို့ကိုယ်တိုင်လဲဆောင်ရွက်နေသူတင်နန်းများဖွင့်လှစ်ပြီးတင်ကြားဖြန့်ဝင်နေသူဖြစ်တဲ့ Siama Nay Chi Win Lae Yi နဲ့ကျွန်တော်တို့ Golden Heritage Art Media တို့တွေ့ဆုံကန်အင်တာဗျူးလေးပဲဖြစ်ပါတယ်။2009ခုနှစ်တွင်ညီမဖြစ်သူဒီဇိုင်နာမေမြဝါဆိုနဲ့အတူ Happy Heart Fashion ကိုဖွင့်လှစ်ကာSiamaဟာ Fashion Art Designer တယောက်ဖြစ်အဝတ်ထည်များပေါ်တွင်စတင်ဖန်တီးရေးဆွဲခဲ့ပါတယ်။ထို့ပြင်မြမရိုးရာယဉ်ကျေးမှုမြမမိန်းကလေးတို့၏ဂုဏ်သိက္ခာစင်တန်းတို့ကို ဟော်ကျူးပုံဖော်ရေးဆွဲထားသော Golden Lady အမည်ဇာတ်ကောင်ကိုဖန်တီးကာဟန်မျိုးမျိုးဖြစ်ရေးဆွဲခဲ့ပါတယ်။ပရိသတ်များခင်ဗျာ။ဆီယမ Nay Chi Win Lae Yi ရဲ့ bio နဲ့သူ့ရဲ့နုပညာအောင်မြင်မှုမှတ်တမ်းလေးတွေကိုတင်ပြပါရစေ။ဆီယမဟာ 1988 ခုနှစ်မှာရန်ကုန်မြို့တွင်မွေးဖွားခဲ့ပါတယ်။ဆီယမရဲ့ဖခင်ကတော့ဦးဝိမြင့်မောင်ဖြစ်တဲ့ဆေးဆရာနွမ်းကြတိုင်းပါ မိခင်ကတော့ဒေါ်အေးမြင့်ကြီးဖြစ်ပါတယ်။ငွေချင်း၃ယောက်နဲ့ဆီယမဟာသမီးကြီးဆုံးပါ။ဆီယမဟာ1995ခုနှစ်မှာပညာရေးတက္ကသိုလ်လေ့ကျင့်ရေးကျောင်း မြစ်တယောက်လည်းဖြစ်ပါတယ်။ဆီယမဟာငယ်စဉ်ခါကစ၍ပကြီးပညာရပ်များကိုပကြီးဆရာကြီးများထံမှလေ့လာသင်ယူခဲ့တဲ့အပြင်နုပညာတက္ကသိုလ်မှဆီယမဒေါ်ခင်ထားဝေဆီယမဒေါ်ရီရီခင်ကဲ့သို့ဆီယမများထံမှပကြီးနုပညာကိုကြောင်းပြင်ပမှသင်ယူခဲ့ပါတယ်။ဆက်လက်ပြီးဆီယမဖန်တီးရေးဆွဲပြသခဲ့တဲ့ပြည်တွင်းပြည်ပ Fabric Art Design များအနက်မှာမြန်မာနိုင်ငံအမျိုးသမီးရေးရာပွဲ 2017, 2018, and 2019, Hong Kong Fashion Week 2016, Indonesia Fashion Week 2017, 2018, and 2019, Myanmar International Fashion Week 2017 and 2018. ပြည်တွင်းရှိုးပွဲပေါင်း20ခန့်ရုပ်သံဇာတ်လမ်းတွဲနဲ့ရုပ်ရှင်ဇာတ်ကားကြီးများပါဝင်ပါတယ်။ဆီယမဟာ Golden Lady Fabric Art Painting Center ကိုလည်းဖွင့်လှစ်ထားပြီး Art Designer ရာကျော်မွေးထုတ်ခဲ့ကအနုပညာကိုလူငယ်များအားလက်ဆင့်ကမ်းပေးနေပါတယ်။ Siamaye, Pawa Letwepo, Pawa Parmi Pipacale, Siamatwe, Luatania, Parmi Pinidu, Pepeka, Bambunidum Sipare, Tariha, Pawa Letwepo Suraye, Ni Yatari Soile, Mabaukmia. In the Mule Soma, Siamaye, unique Paji Layat Shune, fashion design go, Jishu Kanzana Zebu, Tedwin Tamare, Genoroye, the Cham Media Miapite. Golden Heritage Art Magazine, Nyama American Community Journal, Yamale, English Nyama Nabada Le, Te Twin Popia, Compute Tabame Surale, Jodin Libe, Yoja Tabiazi, Jishu Nasin, Jabala Kanya. Okay, Mamma, Mingalaba. Mingalaba Animale. Oh, but tomorrow's only anyone, oh, Mamma, Amelia. Mama, who let she and do Pina, no kindly name, Miss Abibama. Maga, Aunt China, many if you and lady. Okay, so Maga, Golden Lady, Alcanda, Penta Valley, Senani, Lepiani Valley, Navio, painting the Terry Less Rainy Valley, Tigari Less Rainy Valley. Okay, okay, no, Mamma Dignity, Chatana, and Boabomi Bono, and Mamma at that time, Mamma. Do you get a visa as I get it? Sanja Pogumia, Shiva, Rashi, and Titiavish. Mali, but you say Ali de Masu in Mali, Nangeli Ali, Piazza Isian, and Jardine Ferroni. Nangeli, they are very near in a poem with two lima, but he did it. Egrea Savio, ma, but he did you, Jack Day. But you say after Domian, really are in a puma by the TCI, Mount Igari Salubono, Golo, my since they are here, they are Jassi Ali Bono, Golo, my Lisa Azari. Okay. As a Mamma and Nubinia, you are my PPC and not that I'm on. Pepe Lashide now my poet a pea bono, a bono. A poor child on any day must read it. It is I cover. Oh, Marling and Raleigh, Puye, went to Mabono, went to Ramale, Maru at one day. No, Puye, Piticari, the man and Gavia Lila, Puyagi, Bono, Egreas, Puye, Betty, the middle, Mariam, Yanchis and Kera Bono, Ningarea, Betty, was an Iron Pagina. Who Mamma, Leshy, Chatana, DBG, and Lupination Dion in Ebono, Mamma Moaman Yangare, Kerry Saint Comulio, she get the la, Rally Wumia Bival. Yes, I'm Chatangare Saint Comulis, we know Mali, the fabric being mono, Marfu, the Elas way, Dazo, Maro, Mars way, Chino Mali, the don't get a Saint Hitcho La Creabono, the Mali, Mimia was my happy husband, finally quit. Pino, my Ima, tail lady, the customer lady, Masabio, Eglia Savio, a tail lady, Mamma, swear things really. And what are Mali, Kake, Masway, and a terrible Mamma, Masway, Venus, we are Miss Raleigh. Mamma Digay, they did all it, don't enjoy Machidil on my. They don't want everything to be done, the alumni, CD, Bedroom, Yadi, for no. Oh, Marley, Yao, Peluswea, Malay, Le Passin, as we are, Marayu, who change you video to Dolio, Villa Gayari, Vision Gayari, Navio, customary to Dominale, Malia, the Sard, the Boma, the Show Lailushin, Yayu, Teacher Domalabono, and are you, let's see, Teacher Doreham, which in our home, Bono, Marley, Eraza. The same sailor major on me who let I do young, a little bit more, baby and you, a ma, baby boma, and you know, sway below while looking at it. Not a darling bono, a dance rally, a table, and you a dance around you, she did. To roll a day at our mamma, swear I am bono, a star, a bar she may, a pure she may, food, sorry she may, now we are Kadiba, she may, Lumuri, Takele, how you let my swear I am. Malazare Bono, Alaria, my single movie with Joama Bono, a shaggy bono. And as a woman, my puppy, I say, I won't. So, Mamma, Mania got our Jaguar, designer, whatever does a tasty designer. Okay, my early over the taste of you are about. 妈家的，妈你妈怎么样？妈妈是怎么呢？比如你妈哩来来家家有这个昂西啥，对吧？家有比如家，那你哩家家咯，就反正没人玩。妈哩，ဒီတက်ကတော့ကြောင်းဒီ MSC ပြီးွားတော့အမပထမတော့ဆရာမလေးလုပ်မယ်ပေါ့ဖေးရလဲဟိုဝတ္ထုအမရေးတော့ရေးစေခြင်းနဲ့ငါမဝတ္ထုရေးတာစာရေးဆရာမမဟုတ်ဘူးဖြစ်နေဆရာမလေးပေါ့နော်အဲ့လိုပဲ MSC ပြီးတော့ဒါပေမဲ့အမကျောင်းမပြီးသေးဘူးညီမလေးကဆိုင်မျက်ဝါဆိုနေအမလေးကဒီဆိုင်လေးဆောက်ဖွင့်လိုက်တစ်ခါတစ်ခါပေါ့နော်အမအဲ့လိုမျိုးဆိုင်လေးဖွင့်တဲ့ခါကျတော့သူနဲ့ပဲတွဲပြီးတော့လုပ်ချစ်သွားတာပေါ့နော်အမကျောင်းဟိုက MSC မတက်ချစ်တော့ဘူးအဲ့မှာပဲအမဒီစာလေးတချီတွေဆွဲတယ်တချီဆွဲတဲ့ခါကျတော့အမဟိုဥသာပေါ့ပထမတော့ဟိုကိုဝါသနာပါတဲ့ခါလေးတွေဆွဲတာပေါ့ညီမရဲ့နောက်တော့စနစ်တကျတိတိချာဥသာတိတိချာဆိုတချီရဲ့ပညာကိုလည်းထဲဝင်သိချင်တာပေါ့သိချင်တာလည်းအမကဟိုတင်နန်းနေသိချာတွေကိုဆရာမတွေကိုလည်းဒီကတက်တူပါဆရာမတွေတော်တော်များများလည်းအမခေါ်တင်တယ်တချီကိုတိတိချာလေးဆွဲခဲ့တယ်ပေါ့နော်ဆွဲခဲ့ပြီးတော့ညီမလေးနဲ့လက်တွဲပြီးတော့အဲ့ကလေးကလွန်ခဲ့တဲ့10နှစ်ကျော်လောက်ကလေးရဆိုရင်အခုချိန်ထိပေါ့နော်လက်တွဲပြီးတော့ရှိုးပွဲတွေတော်တော်များများမှလည်းအခုတူတွဲပြီးတော့လှုပ်ဖြစ်တယ်အခုချိန်ထိပဲပေါ့နော်ဒီကနိုင်ငံရောဒီတွင်းရောပွဲတွေတော်တော်များများလှုပ်ဖြစ်ခဲ့ပြီးပါအဲဒီအထက်ဆေးရမဟုတ်ပဲနဲ့ပေါ့နော်မဒီပကြီးဆွဲတဲ့အခါမှာပေါ့မမပကြီးကလေးကဒီနန်းဆန်တယ်ပေါ့နော်အများကြီးစေးအများကြီးမတုံတော့လိုင်းလေးနေပဲပေါ့နော်မမရဲ့လက်ရာကတမူတိတာရပေါ့နော်မမရဲ့လက်ရမှန်းတိတာတဲ့အဲ့ဒီခါလေးရအောင်မမဘယ်လိုမျိုးအားစိုက်ထုတ်ပြီးတော့မှရှာဖွေခဲ့ရလဲလို့ခုညပေးပါအောင်အမှန်တိုင်းပြောရရင်တော့မကလေဒီ fashion ဒီ design ဘက်ကိုလုပ်နေတာဆိုတော့လေမကအားတန်လာကြတော့ဒီ illustration ပေါ့နော် fashion illustration ကိုပို့ပြီးအားတန်နေတာဖြစ်နေတာပေါ့နော်လူရုပ်လေးတွေမှာ main clay အရုပ်လေးတွေပါအင်ဂျီ design လေးတွေအမျိုးမျိုးအဆွဲနေကြဖြစ်နေဆွဲထားတဲ့ sketch တွေမှာလေဒီ main clay ရုပ်တွေပဲများနေတာပေါ့နော်ကိုအားတန်တာလည်း main clay ရုပ်ပဲဖြစ်နေဒီနောက်ပကြီးဒီလောကတွေကိုစဝင်မယ်အမအဲ့လိုပကြီးဟိုစာပြပွဲတွေစဝင်မယ်လေဆိုတော့အမစဉ်းစားတယ်အမဘာဆွဲရမလဲပေါ့နော်ကိုအားတန်တာလည်း main clay ပဲဆွဲမယ်ပေါ့နော်ဆွဲမယ်ဆိုတော့အမဆွဲကြည့်လိုက်လို့ရှိရင်အမပကြီးကိုအမဆွဲထားမှန်လေးလည်းသိအောင်လို့ပေါ့နော်အဲ့လိုမျိုးလေးအမစဉ်းစားတော့အမရွှေရောင်ကြိုက်တယ်အဲ့တော့ရွှေရောင်နဲ့နည်းနည်း light မဲ့အရောင်ပေါ့နော်အမစဉ်းစားတဲ့ခါကျတော့black face ပေါ့နော်အဲ့ဒါလေးစဉ်းစားမိတယ်အဲ့ဒါနဲ့အမကိုနဲ့ black ပဲသုံးပြီးတော့ဒီညာလေးကိုဆွဲဖြစ်တယ်အမအဓိကတော့အမ line ကိုပဲပြတဲ့သဘောပေါ့နော်တချောင်းပချီပေါ့ဒီ line ကိုပဲအဓိကပြသွားပါတယ်ဟုတ်ညီမအမျိုးသမီးအမျိုးမျိုးပေါ့နော်ခေအမျိုးမျိုးရဲ့ဟာလေးတွေလည်းသိပြီးတော့အမဆွဲထားပါတယ်ဟုတ်ကဲ့အခုဆွဲတာဆိုလို့ရှိရင်တော့ဟုတ်ဟုတ်မဆွဲတာဆိုရင်တော့အမဟိုဟာလောက်ပေါ့2016လောက်ခေရဆွဲတာဒီစားချက်လောက်တော့ရှိတယ်ပေါ့နော်ဒီတော်တော်များများပြပွဲတွေကြာပြီးတော့ဟုတ်ကဲ့ပါရှင်အခုအချိန်မှာပေါ့နော်မမကအိမ်အောင်ရှင်မတယောက်အနေနဲ့ပေါ့နော်သားသမီးလေးလည်းရှိထားတယ်ပေါ့နော်ဆိုတော့ဒီတစ်ဖက်မှာလည်းအမကအောင်မြင်တဲ့ဒီလမ်းကြောင်းလေးတစ်ခုမှာရပ်တည်မှုတစ်ခုရထားပြီပေါ့အဲ့တော့ဒီကနေ့မှလည်းပဲပေါ့နော်ဒီမမအနေနဲ့ပေါ့အမျိုးသမီးတွေမိခင်တွေကိုဘယ်လိုမျိုးအပိစကားပြောချင်ပါလဲအပိစကားလည်းပြောပေးပါမမမာကအိမ်တော်ရှင်မဖြစ်တယ်ဆိုပြီးအမကံကောင်းနေပေါ့နော်ငယ်တည်းကလည်းအမဖေကအမကိုမတို့ညီမတွေအကုန်လုံးပေါ့နော်စိတ်ကြိုက်ဝါသနာပါတာကိုပဲလှုပ်စီနေခဲ့တယ်ပေါ့နော်ဘာဖြစ်ရမလဲဘာကြီးဖြစ်ရမလဲဆိုတော့ဘယ်တော့မှကိုယ်မလုပ်ခဲ့ဘူးအမတို့စိတ်ကြိုက်လုပ်ခဲ့တယ်နောက်အမအိမ်တော်ကြတယ်အိမ်တော်ကြတော့လည်းအမကံကောင်းအမပေါ့နော်လူသားကအပေးတယ်အမပစီဆွဲတာတွေကိုအပေးတယ်ပကြီးကြပွဲတစ်ခုလုပ်မယ်ဆိုရင်တော့အမကပကြီးဆွဲတဲ့ဟာတစ်ခုလောက်ပဲအမလုပ်ဖြစ်တယ်ပေါ့နော်ဒီဖေးစာဒီပကြီးကားကိုဘောင်းလုပ်တာစာဖေးစာရိုက်တာအစုံပကြီးကားချိတ်တာဆိုတော့အမဘာမှလှည့်မကြည့်ဖြစ်ဘူးအမမျိုးသားကပဲအကုန်လုံးလုပ်ပြီးွားတာပေါ့နော်အမပြပွဲနေသွားရုံပဲအဲ့လိုပဲပေါ့နော်အဆဆရာသူအကုန်လုံးလုပ်ပြီးအားကဒီရာကိုလည်းဒီနောက်ဆက်မတင်ရအောင်ပေါ့နော်အမဒီဇိုင်းမက်နဲ့လုပ်နိုင်တယ်ဒီအလုပ်ကိုပေါ့နော်အဲ့တော့ဒီမြန်မာအမျိုးသမီးလေးသင်တန်းမှာလည်းအမအမြဲပြောပါတယ်ကိုဘာဖြစ်ချင်လဲပေါ့နော်ကိုဖြစ်ချင်တဲ့ဟာကိုဒါဒီဇိုင်းမက်နဲ့လုပ်ဒီသင်တန်းသူကြီးတွေလည်းပြောတယ်မဖြစ်ဘူးဆိုတာမရှိဘူးပေါ့နော်ဒီဇိုင်းမက်နဲ့ဒါလုပ်တယ်ဆိုရင်ကိုဖြစ်ချင်တာဖြစ်ပါတယ်လို့ဆိုရင်လည်းဒါဒုတာကြပါဟုတ်ကဲ့ The showway is that made for no go amount of low be why am I the showway the way to boost my body. The tiny sensor, the beta agent, the Gaitian Bono, and the Yahoo attain dream of beyond my Judas way are the tiny sensor. Handmade born my what Judas Banzan is the Sweet Harry Harley Bono. Showway be worry, no need solution. Tiny duty, a duty for no, and see Loma, bring it to be your piano. And I'm you that do that hard, Lilian, the Catholic guy, like after the arrival in my Lori is low, and Maru, TV, Loga, do that in a bonum, I found the Dubai Quimbo, and Dubai Quimbo, copy right lady, and then so accounted for this amount of my little Ugly went down Java. Okay, as a man, never not in news at the designer to win DC design order. But you know, come and yet needed they will like a mono, a man in it, using this rally, she was saying of something that goes up. Okay, and so in Bono, the solution, Nema Humpati, now 32 LRA near Bono, and the Gunang Goyinji, the Bama 2 pound on Majuzare Bono, Alue, or Topia, and Zunere and the Nele go to Mudena Bono, Jatan, and 2020. Oh, I'll leave your demand. Sorry. Okay, sorry. Mama, the another agency never. Mama, email and I knew lay with my baby. Oh, Marali, who that the nanny lema when Alice or the Conabio to do it, the go nine and go in Jim who get the Wally in Jim who live Janbassi and the Bono, a drama, the nanny left. Be valley, and now we are the Kalidi, the Loga, who Jim Rule, Tending Arm, Martin and Pio Valley, a dress, my the nanny let be drama, not your she's a violet, Marty, the Geniane, the Papa, go in Jim, 2 pound, two thousand, she's a violet. Okay, Mama, who knew a baby piece I be a dress. She magazine letters with the Mama. Mama, let's celebrate Ami Mazi, Male, who be as soon as he was. Male, Golden Heritage Art and Auction. Okay, Mama. What the world needs is more money, just love and peace. What the people need is more money, just compassion, kindness and sympathy. What the country needs is more money, just love and peace. What we all need is more money, just compassion, kindness and sympathy. Ours for all, ours for soul. Everyone deserves to be secure. Ours for all, ours for soul. Everyone that deserves to be cured. Broken hearts cheering here and there, bitterness and trauma everywhere, broken emptiness prevents fear, dreams of flame and the bone shell. Artists for all, us for soul, everyone deserves to be secure. Artists for all, us for soul, all the wounded deserve to be cured. They can breathe with fresh and free air, live and display people standing still. Nobody knowing where to hide there, and a hopeless and emptiness there. What the world needs is no money, just love and peace. No money, just compassion, kindness and sympathy.